အားလုံးပဲမင်္ဂလာပါခင်ဗျာမြန်မာ TV YouTube Channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာချစ်ပရိသတ်ကြီးများအတွက်ကျွန်တော်အခုဆက်လက်တင်ဆက်ပေးသွားမယ့်အမှုပညာရှင်သတင်းလေးကတော့ချစ်ပရိသတ်ကြီးများအတွက်ရန်ကုန်ဝင်ချက်သိန်း900နီးပါးရရှိခဲ့တဲ့ဒိုက်တာကိုပေါ့ရဲ့ဒုတိယမြောက်မှတ်တမ်းရုပ်ရှင်ရောင်နီလာယာလန်ကပ္ပသမိုင်းမှာမှတ်တမ်းရေးထိုးထားတဲ့အကြောင်းလေးကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ဒုတိယမြောက်မှတ်တမ်းရုပ်ရှင်ရောင်နီလာယာလန်အားပြတာကရာပြိတ္တ1000ကျော်လာရောက်ကြည့်ရှုခဲ့ပါတယ်။အဆိုပါရုပ်ရှင်တပွဲကနေရန်ပုံငွေကျပ်သိန်း900နီးပါးရရှိခဲ့ပါတယ်။ပြိတ္တအချို့ရဲ့မှတ်ချက်ကမ္ဘာသမိုင်းမှာရည်ထူထားရမယ်။သံပိုးဖျက်မရတဲ့မှတ်တမ်းပေါ့ခင်ဗျာ။မျက်ရည်ကျခဲ့ရပါတယ်တဲ့ရုပ်ရှင်ကောင်းညွှန်ပေးလို့ကျေးဇူးတင်ပါတယ်။ဂျပန်အကြောင်းသူလေးတွေမှတ်တမ်းရုပ်ရှင်ကောင်းတစ်ခုဖြစ်ခဲ့တယ်။လူမြောက်နေမည်ရှိဒိုက်တာနဲ့ဆက်သွဲကမြန်မာဘာသာဖြစ်တာမိကုံများမိမြန်ကအွန်လိုင်းမှာတိုက်ရိုက်ထုတ်လွှင့်မှုလုပ်တော့မြန်မာစကားတွေပဲပြောနေကြတော့ဒါပေမဲ့အချိန်တော်ကြပြီးရန်ကုန်ကိုပြန်လာသလိုမျိုးလွမ်းဆို့ကြည်နူးမှုခံစားရပြီးဂျပန်နဲ့မြန်မာနိုင်ငံမှာနေထိုင်ကြတဲ့မြန်မာတွေရဲ့စိတ်ဓာတ်နဲ့ရဲစံတသည့်တွေရခဲ့ပါတယ်